ညာဒီမယ်ရွေးရင်ကံရဲ့တက်တဲ့ဆောင်အောင်မြင်ခဲ့တဲ့အမေရောဒီလေးကြီးကိုပြစ်စက်ခဲ့တဲ့အချိန်တွေကကျွန်တော်ကသူ့ကိုဒီကဘုန်းကြီးအဲ့နေရာကြီးကိုလုပ်ခဲ့တာအဲ့ဒီကတော့ကြာပြီ။အဲ့ဒီတော့မှတော့ပြည့်ပြည့်တယ်။အဲ့ဒါတော့ထိုက်ပါလေ။အများနဲ့အများနဲ့ပြည့်ရင်သိရင်တကယ်ကိုကြားရတဲ့မျိုးပဲ။ကြားရတဲ့အရင်ဆိုတော့သိပေါ်ပြရပါမယ်။အဲ့ဒါကိုဘယ်လိုမှမကဘူး။ဘာလို့လဲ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 ။ဘောင်းလေးပေါ်ချင်တယ်